အားလုံးတာလီစွာပါအားလုံးမင်္ဂလာပါဒီနေ့မှာကျမတို့မိသားစု best buy မှာရောက်နေပါတယ်အောင်စံပူလေးလည်းပါပါတယ် best buy မှာဘာတွေရှိလဲကျမတို့နဲ့အတူတူကြည့်ကြမယ်နော်လက်တော့လေးတွေစီးတွေကဘယ်လောက်လဲဒါက1500ကျော်စီယာလေးတွေပါလက်တော့ကလေးတွေလီနိုကိုဒါလည်း1400ကျော်HP အမျိုးအစားဒါက400ကျော်စီယာမဆို449ဒေါ်လာစကရင်လေးကြည့်တယ် touch i7 ပါဒါမကိုင်းရင်လေ touch ဒါမကိုင်းရင်ဒါလည်း HP ဒါလည်း900ကျော်ပဲဒါကတော့ Lenovo HP ဒါလည်း900ကျော်ဒါလေး80ရနေဒါလည်း Lenovo လား Lenovo Dash Just Dash မဟုတ်ဆိုလီယမ်စကူ2000ကျော်တဲ့ဒါလေးပေါ့ဆရာလေးတွေပါဒါလေးက Microsoft 1000ပါဖုန်းတွေလည်းရှိပါတယ် laptop တွေဆိုအများကြီးပဲဒီကပစ္စည်းတွေကကောင်းတယ်စိတ်ရှားတယ် brand လည်းကောင်းတယ်Lenovo တွေများတယ်1000ကျော်ဒါကSamsung 1000ကျော်ပဲ Samsung လဲဘက်မှာလည်းရှိသေးတယ်အများကြီးရှိတယ်အများကြီးပါဘက်မှာရှိသေးတယ်ဘက်တွေမှာလည်းရှိတယ်အကြတော့ computer screen မာတာပေါက်ပါတခါလေးပါပြီးသားဈေးကတော့ဈေးတန်တယ်200ပတ်ဝန်းကျင်တော့ရှိဒါလေးတွေdesktop လိုမျိုးပေါ့နော်ခါရဲပါပြီးတော့သူက LCD ဒါလေးတွေကဘယ်လောက်လဲ2000iPhone 15 ကဘယ်လောက်လဲ16သူကအရေးကြရောင်းတဲ့ဟာတွေနော် Samsung Galaxy 900ပါ iPad လေး200ကျော်300ဒါလေးလည်း80ရလေ219 monitor LG Samsung printer တွေ TV အတန်းကိုရောက်ပါပြီ Sony နဲ့4000ကျော်208လက်မှဆိုင်တွေမှာထားတဲ့ဟာတွေအကြီးကြီးတွေ
ဆန်ဆောင်85လက်မှဆန်ဆောင်က800ကျော်တဲ့အပွားဟာလေပေးလေးဆန်ဆောင်အတန်းနေတာဆန်ဆောင် TV 65လက်မှတဲ့65လက်မှ1499ဒါအကုန်လုံးဆန်ဆောင်တွေပါဒါတွေကအကုန်လုံးဆန်ဆောင်တွေပါဒါကင်မရာလေးတွေCanon က699တဲ့ဒါလေးမဆိုးတော့ဒါက LG အတန်းမှာ LG အတန်းမှာ Sony တွေရောရှိတယ် TCL ဒီဘက်မှာတော့ size LG 90နဲ့ခဏလက်မှဒါဘယ်လောက်လဲ1000ကျော်1200ပေါ့ LG site ဒီ LG တက်စားကြိုက်လေဟာတာအကြိုက်တင်နေတွေ့နေရနာတာကာတွန်းကပြပလားကိုနီနာဒါ TCL ဒီဖက်မှာတော့အစုံပေါ့ဒီဖက်မှာတော့ brand အစုံရှိပါတယ်ရေခဲတစ်တာတွေပါရေခဲတစ်တာတွေ1000နဲ့1500ကျော်အော်ရေခဲတစ်တာတွေအများကြီးရေခဲတစ်တာတွေဒါအဝတ်ရှော့ဆက်တွေပါဖက်မှာလည်းအများကြီးရှိသေးတယ် LG အဝတ်ရှော့ဆက်ကဘယ်လောက်လဲ800ပါအဝတ်ရှော့ဆက်နဲ့ရှောက်ခံဆက်နဲ့one set စီပါဒါတွေကဒီအစင်one set ကို2000ကျော် electric မီဖိုတွေပါဒါ orphan လေးတွေ800လေးတွေပါ orphan လေးတွေ300ကျော်တဲ့ဒါလေးတွေကကြီးပဲ orphan တွေဒါမီဖိုတွေဒီမှာလည်း orphan တွေ air fryer တွေပါဒါနဲ့air fryer တွေဒါလေးတွေကဘယ်လောက်လဲ900ကျော်ပါဒါတွေကကျတော့တန်တယ်50ကျော်60ပဲဒါ300ကျော်400ရှိသေးတယ်ဒါဘလန်ဒါတွေဒီအရီလည်းမိဖို့ဒါတွေကဘယ်လိုဟာလဲမသိဘူးဒီဇိုင်းတွေကအဆန်းနေဒါနောက်ဆုံးပေါ်ဒီဇိုင်းတွေထင်တယ်ဟာလားဒီဟာမျိုးတွေကိုမသုံးဘူးပါဘယ်လိုဟာမျိုးလေးတွေလည်းမသိဘူးဆိုင်မှာသုံးတဲ့ဟာတွေ And it doesn't quite say that. ထောင်ကျော်ဒါကနှစ်ချက်တွေပါ 3D ဒါလေးကတော်တော်မိုက်ပါတယ်ဒါလေးကဂိမ်းဆောတဲ့လူတွေ wireless camera နဲ့တခါတည်း desktop နဲ့ရှိတ်ပြီးသားလက်ချက်လေးလည်းပါတယ်
မျက်လုံးကာပါလည်းဖြစ်တယ်ဒါလေးက electronic ပစ္စည်းတွေဆိုရင်အရင်စိတ်ဝင်စားပါတယ်အဲ့ဒါကြောင့်ဒီဆိုင်မှာသူပြောနေတာပါအားလုံးကိုကျေးဇူးတင်ပါတယ်